ျွန်တော်စိတ်ကအမှတ်သေးချင်မရှိရထင်တယ်။အဲကျွန်တော်လည်းပြတ်တာတက်ထားတယ်။ကျွန်တော်နောက်ရကြခေါ်နိုင်တယ်။ပုံမှန်ပြန်နေနိုင်တယ်ပေါ့နော်။တချို့ရည်စားဟောင်းနေတဲ့အမားဆိုရင်ပြန်မဆက်သွင်းနိုင်ဘူးနော်။အဲကျွန်တော် AC ပဲ။ဘာမှမဖြစ်ဘူး။အဲပြန်ပြီးတော့ကောင်းကောင်းမွန်မွန်စကားပြောမလား။မုန်းတူတူသွားစားမလား။အဆင်ပြေ။အဲ့ဒါလည်းဟုတ်တယ်။ကောင်းမွန်တယ်ပါလား။ရေးပါလေ။ပုံမှန်ပဲ။ကျွန်တော်လည်းပြောင်းတယ်၊သူလည်းပြောင်းတယ်။ဒါအဲ့လိုပါ။အော်ကျွန်တော်ရဲ့ပုံစံကအဲ့လိုမုန်းနေတာကြီးမရှိနေဘူး။လူတွေမှာတော့ရှိရပါဘောမုန်းတဲ့စိတ်ရောအရင်တော့တော့ရှိရတယ်။ဒါပေမဲ့ဒီရေဒီရရောက်လာတဲ့အချိန်မှာဘယ်သူမှမမုန်းတော့။ဟောပြဿနာတွေတက်ထားလဲမမုန်းတော့အဆင်ပြေရဲ့။ကျွန်တော်ကတော့ဘယ်သူနဲ့မဆိုရင်အစင်နိုင်ထားတယ်ဗျာ။ဟိုဥမာသူတို့ကရောင်ပြန်ဟတ်တာမပြန်ဟတ်တာကျွန်တော်နားမလဲ။ကျွန်တော်ဘက်ကအကောင်းဆုံးပဲဆက်ဆံပြေဒါပါပဲ။ဟိုဟိုကျွန်တော်ဘောနောက်ကြောဒါနဲ့ထိုးသွားတာတို့ဥမာသူ့မဟုတ်ဘဲနဲ့ကျွန်တော်အကြောင်းရှောက်ပြောသွားတာ view site မနေတော့ဗျာဒါလူတွေရဲ့အကြောင်းဆိုတာအားလုံးကတီပီးစားဖြစ်နေတာဆိုတော့သူပြောလဲသူကိုအကြောင်းမဟုတ်တာပြောလဲဟိုဘယ်လိုပြောမလဲဩဒါကိုရဲ့အတိတ်ကံကြောင့်ပဲနေမှာပါဆိုပြီးဒီလိုပဲတွေးလိုက်တယ်အရင်လိုက်ဖြည့်ရှင်းမနေတော့အဲကိုကကိုပဲစိတ်အေးတာအခဏခဏပြောခဲ့တယ်အဲသူတို့အားလုံးပြောတယ်လို့ပဲကျွန်တော်တွေးလိုက်တယ်ပေါ့အဲကြောက်ဆုံးຢာတွေကတော့အဲ့လိုလူမျိုးတွေပဲပေါ့နော်အဲဒါမဲ့လည်းအဲ့လူကိုစိတ်ထဲထည့်နေကိုပဲဟိုဘယ်လိုပြောမလဲနစ်နာရယ်ဗျာအဲကိုကြိုးစားမဲ့ဟာတွေသူ့တွက်နည်းနည်းသူ့ကြောင့်မလို့အဲ့လိုဖြစ်မှာဆိုတာနဲ့အဲ့လိုစိတ်ထဲကိုမရှိရဘူးနော်ကျွန်တော်စိတ်ကိုအမှတ်သေးချင်မရှိရထင်တယ်အဲကျွန်တော်နဲ့ပြတ်တာတက်ထားတယ်ကျွန်တော်နောက်ရကြခေါ်နိုင်တယ်ပုံမှန်ပြန်နေနိုင်တယ်ပေါ့နော်စိတ်ထဲမှာတော့ဟိုဒါယာလေးတော့ရှိနေရပေါ့ဒါမဲ့လည်းပုံမှန်စကားပြောနေဟုတ်ပါအဲတချို့ရည်စားဟောင်းနေတဲ့ဘာဆိုရင်ပြန်မဆက်သွင်းနိုင်ဘူးเนาะအဲကျွန်တော် AC ပဲဘာမှမဖြစ်ဘူးအဲပြန်ပြီးတော့ကောင်းကောင်းမွန်မွန်စကားပြောမလားမုန်းတူတူသွားစားမလားအဆင်ပြေရယ်ကျွန်တော်စိတ်ထဲမှာမုန်းတာအိုင်လန်အလမ်းမရှိတော့အဲ့လိုပုံစံမျိုးပေါ့အဲဥပမာเนาะအဲ့မှာလူသားဟောင်းလည်းကွန်မန့်ပြောင်းလာရေးလိမ့်လားရေးပါပုံမှန်ပဲကျွန်တော်လည်းပြောင်းတယ်သူလည်းပြောင်းဒါအဲ့လိုပါဟုတ်ကျွန်တော်ရဲ့ပုံစံကအဲ့လိုမုန်းနေတာကြီးမရှိနေဘူးလူတယောက်ကိုမုန်းတာဒါကတော့လူတွေမှာတော့ရှိရပါမုန်းတဲ့စိတ်အရင်တော့ရှိရဒါပေမဲ့ဒီရေဒီရောက်လာတဲ့အချိန်မှာဘာလို့မှမမုန်းတော့။ဟောပြဿနာတွေတက်ထားလဲမမုန်းတော့အဆင်ပြေရဲ့ဗျာ။အဲ့လိုစိတ်ထား။စိတ်ကိုထားတဲ့အောင်နေဗျာ။ဥမာလူကတော့ဟိုဒင်းကားပြားရဲ့လိုပဲဗျာ။ဟိုနှစ်ဖက်နှစ်စိတ်ကတော့ရှိမှာပဲ။အဲဒါမဲ့ကျွန်တော်ကကောက်နေတယ်ဟိုသူများကြောင့်ကိုယ်စိတ်တရားရအောင်မနေဘူး။ကိုယ်ကြောင့်လည်းသူများဒုက္ခရအောင်မနေဘူးပေါ့။အဲ့လိုပုံစံမျိုးပေါ့။အဲ့ဒါကြောင့်ချက်ပြည့်ခွင့်လာတယ်။ကိုယ့်လက်ထောက်မှာရှိတဲ့စာအုပ်ထည့်ထားတယ်။အဲ့ဟုတ်တယ်ဟုတ်တယ်။အဲ့အဲ့လိုမျိုးပေါ့နော်။လူတွေကြောင်းလည်းကျွန်တော်အရင်စိတ်ဝင်စားတယ်အဲတခါလေအိမ်မှာလူရှိတော့မှာစကားပြောပြမှာပြောကျွန်တော်စကားကြည့်တယ်ကလေးတွေစော့တယ်လူရင်းပဲပြောရပါတယ်အဲ့ဒါတော့ပါပဲအဲ့တော့အချစ်ကကြတော့အချစ်ကလည်းအဲ့လိုပဲပေါ့ဟိုကျွန်တော်ချစ်နေတဲ့အရာသူဆိုရင်အစ်စ်ပဲပေါ့နော်ဒါကတော့ကိုယ်နဲ့ချစ်ပြီဆိုမှအစ်စ်ပဲပေါ့သူကြောင်းကျွန်တော်စိတ်ဝင်စားတော့မဟုတ်ဘူးသူပြောပြရင်တော့ကျွန်တော်နားထောင်မယ်လေးလေးစားစားပေါ့ဟောဒါပေမဲ့သူကြောင်းကလိုက်စုံစမ်းပြီးမှချစ်တာတော့မရှိဘူးပေါ့ကျောင်းဝိုင်းယူဆိုင်ပေါ့တွေ့လို့ရှင်မုန်းတူတူသွားစားကြပေါ့အဲ့လိုပေါ့မုန်းကဇလန်တော့ကြောင်းလေးပြောပြတယ်ဒီဇလန်တွေလေးရပေါ့ဟိုဘယ်လိုလဲစိုက်ကိုဆက်စပန်ပုံစံမျိုးပေါ့ပုံစံအဲဒီမှာနည်းနည်းကျွန်တော်ကဟိုစိတ်တန်ရာရပြီးတော့အငငယ်နဲ့လည်းအဲ့လိုပေါ့စိတ်တန်ရာရပြီးတော့စိုက်ကိုပုံစံမျိုးပါပဲဟုတ်အဲ့လိုတော့မဖြစ်သေးပါဘူးဇက်ရပေါ့ဇမင်းလေးနည်းနည်းအဲယူလာနေပုံလေးချိန်ကြည့်လိုက်တာဒီထဲမှာတော့နည်းနည်းရှုပ်ပွားတဲ့နေရာမှာဆိုတော့အဲ့နဲ့ဇမင်းကခါးလဲဆိုတော့လုံနေရာမှာဆိုတော့နည်းပြီးဇမင်းချလို့ရှင်လဲကျွန်တော်ဖြူပတ်သွားတာဆိုတော့အဲ့နဲ့နည်းနည်းလေးပြောင်းလိုက်တယ်အခုတော့စိတ်ရှုပ်တာကွာကိုကောက်တာနေရာနည်းနည်းတမျိုးဖြစ်နေတယ်မလုံဘူးရဲ့ခါရတာဆိုတော့လုံကြည့်ချင်တော့ဘာအရင်တော့ကျွန်တော်ဟိုညာရုပ်ရှင်တော့ကတော့နည်းနည်းတော့ပါဘူးရယ်ဗောနော်စိုက်ကိုနဲ့ဟာရယ်ပြီးရင် traveler note ထဲမှာလည်းစိုက်ကိုတစ်ခါတစ်ခါတော့လုံဘူးရမယ်အဲဒီရဟိုအဲနည်းနည်းလေးပို့ဟိုလီတစ်ခေါက်ကြာတော့လည်းတောက်လျှောက်စိုက်ကိုလောရမှာရယ်ဘာညာဆိုတော့အဲလုံကြည့်ချင်တယ်ဗောနော်ဟိုအသက်ဆန်းလည်းဖြစ်တာဆိုတော့အဲ့နဲ့လက်ခံဖြစ်သွားဒါတွေလို့ဆိုကျွန်တော်ဒီဟာမှာဆရာခေါ်တယ်ဗျဆရာခေါ်ပြီးတော့ပြောပြတာနေနားထောင်တယ်ပြီးတော့အတိထဲမှာလည်းရှိဘူးတော့ကြာအဲ့ဒါကိုပဲနည်းနည်းကြည်တာရယ်သင်ပေးတဲ့ပုံမှာလည်းနည်းနည်းလေးလာလိုက်တယ်ပေါ့ဟုတ်
အဲ့လိုကြီးကဘယ်လိုစာနာတတ်လဲကိုကရောဘယ်လိုမျိုးကိုပြီးသွားလဲပေါ့အဲ့လိုမျိုးလို့ဆိုလို့ရှိရင်ဘယ်လိုဟိုပေါ့ဘယ်သူမှတော့မဖြစ်ချင်ဘူးညာဟိုအဲ့ကျွန်တော်တော့မှအဲ့ဒီဒီစေးုံလိုက်ပို့ဝေဦးတယ်ပေါ့ညီလေးပဲပေါ့အာသူ့ကိုကြည့်ရတနာတာပေါ့ဩဖြစ်မှဖြစ်ရလေပေါ့သူ့မှာလာဖြစ်တယ်အဖေလိုဖြစ်သွားဆိုအဖေကိုရှာမရအောင်အဲ့လိုပေါ့စက္ကန်စားချက်ကအားထုတ်တယ်ဟုတ်မယ်လို့လေအဲ့သူအမေမေးကြီးတော့လေဘယ်လိုကနေစဖြစ်လဲဆိုတော့အေးရတော့မသိရအောင်တော်သူထဖြစ်သွားအောင်ပေါ့လေအခုကျတော့အေးလေးဖြစ်သွားတယ်အခုငိမ့်ငိမ့်လေးပဲအဲ့ကျွန်တော်တွေ့လို့ရှင်လေအကိုပေါ့အေးစစ်စစ်ပဲဖြစ်သွားပုံမှန်လူတိုင်းပဲဒါပေမဲ့ပုံမှန်လူတွေထက်အေးသွားတာပေါ့အခုကျကျမကြီးနည်းနည်းပြန်ကောင်းလာပြီဆိုတော့ရှိရတော့ကျင်ရလို့ဆိုတော့ပြီးသွားတာများတယ်ဒါအဲ့လိုမပေါ့ဗျာလူတိုင်းမှာတော့အပူတော့ရှိရဗျာဒါပေမဲ့ကျွန်တော်ရဲ့အပူတွေကိုကျွန်တော်ချမပြရတာအများကြီးသူစိတ်ညစ်တဲ့ဟာတွေလည်းရှိရဒါပေမဲ့ကျွန်တော်တို့ကဟိုကျွန်တော် public နဲ့လှုပ်လှောက်ရတဲ့သူကြတော့အဲကျွန်တော်ကိုတော်မှစိတ်ရှုပ်စရာရှိရဆိုကိုယ့်ရဲ့စိတ်ရှုပ်စရာတွေသူများတွေကိုစိတ်ညစ်မှာဆိုတော့ချမပြအဲ့ဒါတခါလေပြောတာလေးတွေလှတာလေးတွေဟိုလို့ဟိုနည်းမြအစ်စ်လေးတွေကိုကျွန်တော် share လုပ်တဲ့သဘောပါအမိသားစုကတော့လူတိုင်းမှာလည်းရှိမှာပေါ့ဒါပေမဲ့လောလောဆယ်တော့ကျွန်တော်မှာအမေနဲ့ညီမလေးညောက်ပဲရှိရဆိုတော့ညီမလေးတို့နည်းနည်းပဲပူရတာပဲကျန်တာတော့ဘာမှတော့မဖြစ်ဘူးအဲခီးသွားတော့ကြိုက်တယ်ဗျဒါပေမဲ့ကျွန်တော်ခီးသွားတဲ့ဟာတွေကတိုက်ဆိုင်မှုတစ်ခုပဲပေါ့နော်ဟိုကျွန်တော်အလုံးနဲ့သွားတဲ့ဟာတွေကများတာပေါ့ဒါအခုနောက်လာတဲ့ဟိုကျွန်တော်သွားဖို့ရှိသေးတယ်အဲ့ဒါကလည်းဟိုအလုံးတစ်ခုနဲ့ပဲပေါ့ဆိုတော့ကျွန်တော်အဲ့လောက်ကြီးမကုန်ဘူးဗျာအဲကျွန်တော်ကြိုက်တယ်ဆိုတော့ကျွန်တော်လာကန်းလန်းတာနဲ့လို့သွားပြေသွားတာပေါ့ကျွန်တော်ရဲ့စိတ်ထွက်ပေါက်ကဥမာစိတ်ရှုပ်နေတဲ့ဘာညာဆိုအင်ရကလေးလေးပတ်လေးရှိရဗျာဒီလေးနဲ့သူတို့နဲ့ဆော့တယ်ကျွန်တော်မူဝီကြီးရဒါတော့ပါပဲအင်းနှဖုံးပြောတယ်ဒါပဲအပြင်းမထွက်ပြေဘူးပေါ့